ပါဟုတုတရရစီယာသတင်းအကြောင်းအရာများကိုလည်းတင်ဆက်သွားအောင်မှာဖြစ်လို့ကျမတို့ရဲ့ live မြန်မာ YouTube channel နဲ့ Facebook page လေးကိုလည်း like and subscribe လေးလုပ်ထားပေးကြပါလို့တိုက်တွန်းလိုက်ပါရရှင်ပရိသတ်များကိုစိတ်နှပြစမ်းမွှင်လန်းပြီးအဆအဆအရာရာအစဉ်ပြေစေဖို့ like မြန်မာဖွဲ့သားများကဆုတောင်းမေတ္တာပို့တတ်အပ်ပါရယ်